ကျွန်တော်ဇနီးကွယ်လွန်သွားခဲ့တာနှစ်ပေါင်းများစွာကြာပြီးတဲ့နောက်မှာမိမတစ်ယောက်ကိုညစာစားဖို့အိမ်ကိုပထမဆုံးအကြိမ်ခေါ်လာခဲ့တာပါသူကဘာပြစ်အနာအစာမှမရှိအောင်အလွန်တရာပြည့်စုံလုံးပါတယ်အိမ်ထဲကိုခြေချလိုက်တာနဲ့ဖက်နဲ့တောင်မလဲရသေးပဲလက်သေးကိုလှမ်းပြီးမုန်းဖက်နေဖို့ကမ်းလှမ်းလာခဲ့ပါတယ်သူကအလုပ်ကိုမြန်မြန်ဆန်ဆန်နဲ့စွမ်းဆောင်ရည်ရှိလုပ်နိုင်ပြီးကျွန်တော်သမီးပေါ်မှာလည်းအရန်ကိုဂရုစိုက်ပါတယ်ရာထိုးဘာစာသွတ်တာကြိုက်လဲအတော်ကိုပြောအတော်အကုန်လုပ်ပေးမယ်ဒါပေမဲ့ရေချိုးကမ်းဘက်ကိုလှည့်သွားတဲ့ခဏမှာပဲသတင်းထောက်တယောက်အနေနဲ့9နှစ်ကြာလုပ်ကင်နေတဲ့ကျွန်တော်သမီးကကျွန်တော်ကိုစင်ကြံထောင်းစီဆွဲခေါ်သွားခဲ့ပါတယ်ဒီမျိုးသမီးကပြဿနာရှိတယ်ဝင်ခဲ့ပါအပြင်မှာအေးနေပြီမဟုတ်လားတွေ့ရတာဝမ်းသာပါတယ်လာကြောက်ရာထိုးလဲအားလက်ရဲ့အတွက်အိမ်မှာရှိနေမှာပေါ့နော်တွေ့ရတာဝမ်းသာပါတယ်အတော်အဖေကအတော်အကြောင်းမကြာခဏပြောပြတယ်လာကြောက်မုန်းဖက်နေတာကုလုပ်ပေးမယ်ရပါတယ်ကျွန်တော်တို့အိမ်မှာတရားဝင်ညစာစားတာဒါပထမဆုံးအကြိမ်ဆိုတော့အလုံးမလုံးတင်ပါဘူးရပါတယ်အိမ်မှာလုံနေကြမို့လို့ပါဟာရာထိုးရဲ့အတော်ကိုတစ်ဖက်တစ်လမ်းကကူပေးပါလားကိုပဲဧခန်းကိုသွားရှင်းလိုက်မယ်ဆက်လုပ်ပါမိဖို့ချောင်ဘက်ကိုကိုတာဝန်ယူထားတယ်အိမ်သာခဏသုံးလို့ရမလားအော်ရပါတယ်ကိုဘက်မှာပါမိထွန်းထားတယ်အဖေဒီမျိုးသမီးနဲ့ပတ်သက်ပြီးတခုခုမမှန်ဘူးဖြစ်နေတယ်ရာထိုးရဲ့သမီးစားနောက်နေတာဖြစ်မှာပါရှောက်မေကအရန်ကိုလူကောင်းတစ်ယောက်ပါအဖေရဲ့သမီးကသတင်းစာတိုက်မှာလူမှုရေးစုံစမ်းစစ်ဆေးရေးသတင်းထောက်လုပ်လာတာ9နှစ်ရှိပြီးအမြဲတမ်းစိတ်ခံစားချက်တွေကိုဖုံးကွယ်ထားဖို့လိုအပ်နေတဲ့လူပေါင်းများစွာကိုသမီးတွေ့ဘူးတယ်။သူကတချို့သောပုံစံလက္ခဏာမျိုးကိုပိုင်ဆိုင်ထားတဲ့တန်ရှင်းရေးသမားတစ်ယောက်ရဲ့ဖုံမှုမျိုးမဟုတ်ဘူး။အလွန်အမင်းအနေရများတဲ့ပတ်ဝန်းကျင်မှာနှစ်ပေါင်းများစွာနေထိုင်လာရလို့အမြဲတမ်းသတိနဲ့နေရတာကြောင့်သာရလာတတ်တဲ့သတိကြီးလွန်းတဲ့ပုံစံမျိုးပဲ။ရာထိုးသမီးကအရန်အာယုံခံလွယ်နေတာပဲသူကစင်းရဲပြီးကွာရှင်းထားတဲ့မိမတစ်ယောက်ပါပဲအာယုံခံလွယ်တာမဟုတ်ဘူးအဲ့ဒါအလိုလိုသိစိတ်ပဲခုနကသူအလုပ်လုပ်ရင်းစကားပြောနေတော့အသေးစိတ်အချက်3ခုလွဲနေတယ်အဲ့ဒီအသေးစိတ်အချက်3ခုကသူ့ကိုဖော်ထုတ်လိုက်တာပဲအဖေအလုပ်လုပ်တာခဏရက်ပြီးလှည့်ပြီးသမီးကိုကြည်စမ်းပါရာထိုးသမီးစဉ်းစားလုံးနေတာမဟုတ်ဘူးလားသမီးပြောတာကိုအရင်ဆုံးနားထောင်စမ်းပါပထမအချက်ကသူဝင်လာကြတဲ့ကအဲ့ဒီထိုင်ကုန်လေးပေါ်ထိုင်တာပဲဖြစ်ဖြစ်ကောင်တာမှာရက်နေတာပဲဖြစ်ဖြစ်သူ့ကြောရိုးကအမြဲတမ်းဖြောင့်စင်းနေတယ်ခုနကဒီလက်တင်ကလာထိုင်ကိုကြည့်လိုက်ဦးသူအဲ့ဒီပေါ်မှာတခါမှမှီပြီးမထိုင်ဘူးအဲ့ဒါကသူရင်ကျေးလို့ဖြစ်မှာပေါ့ဒီကိုပထမဆုံးအကြိမ်လာတာဆိုတော့တင်းရောက်ပတ်အောင်နေနေတာလေမဟုတ်ဘူးအဲ့ဒါရင်ကျေးတာမဟုတ်ဘူးတတိဝီရိယထားနေတာစင်ကျင်တုံတရားအရာဆိုရင်အိမ်ဆိုတာလူတွေအေးဆုံးနေလို့ရတဲ့နေရာပဲမိသားစုနဲ့ပထမဆုံးအကြိမ်တွေ့ဆုံရတာဆိုတော့စိုးရိမ်ပူပန်တာကသဘာဝပဲဒါပေမဲ့လူတစ်ယောက်ရဲ့ခန္ဓာကိုယ်ကအလိုလိုနေရင်အထောက်ပံ့ကိုရှာမယ်အနားယူမယ်ဒါပေမဲ့သူကတင်းနေတဲ့ဝါယာကျိုးတမြင်လိုပဲသူ့ခန္ဓာကိုယ်ကအမြဲတမ်းအသင့်အနေထားနဲ့စစ်ဆေးမှုကိုခံယူဖို့တင်းခံထားတယ်ဒီပုံစံကိုသားသမီးအရန်ကောင်းကောင်းသိတယ်သမီးရေရှည်အိမ်တွင်းအကြမ်းဖက်မှုခံရသူတွေဒါမှမဟုတ်ရုတ်တရက်ဝင်စည်းခံရဖို့အမြဲတမ်းစိုးရိမ်နေရတဲ့မြေအောက်အလုပ်ယုံတွေကအလုပ်သမားတွေကိုအင်တာဗျူးတဲ့အခါသူတို့အမြဲတမ်းတုံ့ပြန်တတ်တာဒီအတိုင်းပဲရာထိုးရဲ့အဲ့ဒါကနည်းနည်းဆွဲထုတ်တွေးခေါ်နေသလိုဖြစ်နေပြီးသူကအလေးထားကောင်းတွေရှိလို့ဖြစ်မှာပေါ့အလုပ်ကိုကြမ်းကျင်လို့ဖြစ်မှာပေါ့လူတစ်ယောက်ကသဘောထားကိုအတုခိုးလို့ရပေမဲ့သူတို့ရဲ့ဦးထဲကအလိုလိုသိစိတ်ကတော့လိန်လို့မရဘူးဒုတိယအသေးစိတ်အချက်မှတ်မိလားလွန်ခဲ့တဲ့နာရီဝက်ကသမီးမီးဖိုချောင်ထဲမှာရှိနေတော့ကိုရှိကြတဲ့ရေဘူးဘူးကိုမတော်တဆလွတ်ကျသွားတယ်ဟုတ်တယ်သမီးမှတ်မိတယ်ရေတွေနေရအနှံ့စင်သွားတယ်ကျွန်တော်တို့2ယောက်လုံးလန့်သွားတယ်အဲ့ဒါဆိုရှောက်မေရဲ့တုံ့ပြန်ပုံနဲ့သမီးရဲ့တုံ့ပြန်ပုံဘလို့ကွာခြားသွားလေးမှတ်မိလားကွာခြားမှုရှိလို့လားသမီးကလန့်ပြီးအော်လိုက်တယ်နောက်ကိုဆုတ်လိုက်တယ်ရှောက်မေလဲလန့်သွားမှာပေါ့ဟုတ်တယ်မလားသူအောက်ကိုငုံပြီးတန်ရှင်းရေးလုပ်နေတာသမီးမြင်နေသမီးမားနေပြီးသမီးရဲ့တုံ့ပြန်ပုံကသဘာဝကျတယ်အံ့ဩသွားတယ်လန့်သွားတယ်ခန္ဓာကိုယ်ကနောက်ကိုဆုတ်သွားတယ်ဒါပေမဲ့သူကမဆုတ်ဘူးရေပူကွဲသွားတဲ့အခါသူ့ရဲ့ပထမဆုံးတုံ့ပြန်မှုကအော်ဖို့လည်းမဟုတ်ဘူးနောက်ကိုဆုတ်ဖို့လည်းမဟုတ်ဘူးပြီးတော့တခုခုကိုသဘောပေါက်သွားသလိုနဲ့အောက်ကိုငုံပြီးတန်ရှင်းရေးလုပ်တယ်အဲ့ဒီလှုပ်ရှားမှုကတိတာထင်ရှားလာတာတော့မဟုတ်ပေမဲ့တေချာပေါက်ဖြစ်ပျက်သွားတယ်။အဲ့ဒါကပြင်းထန်တဲ့အနေအထားတစ်ခုအတွက်စိတ်ဖိစီးမှုတုံ့ပြန်မှုတစ်ခုပဲပောက်ကွဲမှုတွေဒါမှမဟုတ်အရိုက်ခံရမှုတွေကနေကာကွယ်တဲ့ခုခံမှုတစ်ခုပဲအမြဲတမ်းရိုက်နှက်ခံနေရတဲ့လမ်းဘေးခွေးတစ်ကောင်လိုမျိုးပေါ့ရုတ်တရက်အတန်ကြားလိုက်ရတာကသူ့အတွက်မတော်တဆမှုတစ်ခုမဟုတ်ပဲသေစေနိုင်တဲ့ချင်းချောက်မှုတစ်ခုဖြစ်နေတယ်သေစေနိုင်တဲ့ချင်းချောက်မှုတစ်ခုပေါ့လူပုံမှန်တစ်ယောက်ရဲ့လန့်သွားတဲ့အမှုအရာမှာအဆင့်ဆင့်ရှိတတ်တယ်လန့်သွားတာကနေပြန်သက်သာလာတာအထိပေါ့အကယ်၍သူ့ရဲ့ပြောင်းလဲကအဲ့ဒီလောက်တောင်မြန်ဆန်နေတယ်ဆိုရင်သူ့ရဲ့အမှုအရာထိန်းချုပ်မှုကစားတာတောက်တာလိုမျိုးအလိုလိုဖြစ်လာတဲ့ဗီဇတစ်ခုဖြစ်နေပြီးလူတစ်ယောက်ကသူတို့ရဲ့စိတ်ခံစားချက်တွေကိုအလိုလိုထိန်းချုပ်တတ်ဖို့ဘလိုလူမျိုးကတင်ယူတက်လဲမှားယွင်းတဲ့စကားတခွန်းဒါမှမဟုတ်မှားယွင်းတဲ့အမူအရာတစ်ခုကြောင့်လက်တော့ပြန်ခံရတာဒါမှမဟုတ်အရိုက်ခံရတာမျိုးအထိဖြစ်စေနိုင်တဲ့ပတ်ဝန်းကျင်မှာနေထိုင်ခဲ့ဘူးတဲ့သူပေါ့ဒါပေမဲ့နောက်ဆုံးအသေးစိတ်အချက်ကတော့တကယ်ကိုအဆုံးဖြတ်ပေးတဲ့အချက်ပဲသူ့လက်ကကြမ်းတမ်းနေတဲ့အမာရွတ်တွေလေအဲ့ဓာတွေကသူပြောပြခဲ့တဲ့အတိတ်နဲ့လုံးဝကိုမကိုက်ညီဘူးဘလို့လုံးဖြစ်နိုင်မှာလဲသူ့ရဲ့အမာရွတ်တွေကထူတယ်ဘလို့ပဲကြည့်သူကဆယ်စုနှစ်များစွာကိုနဲ့လုပ်ရတဲ့အလုပ်မျိုးကိုလုပ်ခဲ့တဲ့စူးစမ်းတဲ့အလုပ်သမားတစ်ယောက်ဆိုတာထင်ရှားတယ်ခုနကသူ့ကိုတပတ်ပေးတော့ကသူ့လက်ကိုသွားလို့မိအောင်တမင်လုပ်ခဲ့တယ်သူ့လက်ဘွားကတေချာပေါက်ကျန်းတန်းနေပေမဲ့သူ့ရဲ့ညာဘက်လက်ညှိုးပေးမှာတော့မာကျော်ပြီးဝါညစ်နေတဲ့တေနေတဲ့အသားမှာအကွက်တစ်ခုရှိတယ်အဖေအဲ့ဒါစာရေးဆရာတစ်ယောက်ရဲ့အသားမှာပဲ
အဲ့ဒီပုံစံကဘောပင်ကိုအရန်တင်းတင်းဆုပ်ပြီးနေ့စဉ်နဲ့အမျှတစ်နေ့ပြီးတစ်နေ့ရေးနေမှသာရလာတာမျိုးတောင်ပိုင်းမှာဆက်ချုပ်ဆက်တွေကိုပဲကင်တွယ်ခဲ့ပြီးစာဖတ်ဖို့တောင်တေချာမတက်တဲ့ရွာသူတယောက်မှအထက်တန်းကျောင်းသားတယောက်မှသာရနိုင်တဲ့အသားမှမျိုးဘလို့လို့ရှိနေနိုင်မှာလဲတခြားအလုပ်မျိုးစုံကနေဖြစ်လာတာမဖြစ်နိုင်ဘူးလားစဉ်းစားကြည့်ပါသူကသူ့ရဲ့လွန်ခဲ့တဲ့နှစ်20ကိုဘလို့ဖော်ပြခဲ့လဲသူကအလုပ်တွေ့ကြုံတွေအကြောင်းပြောတဲ့အခါတမင်တကာကိုတိကျတဲ့အသေးစိတ်အချက်တွေကိုရှောင်ရှားခဲ့ပြီးဝိုးတဝါနဲ့ရေဘူးရဆန်တဲ့ဝေါ်ဟာရတွေကိုသာသုံးခဲ့တယ်စက်ယုံတွေအတွက်နာမည်မရှိဘူးလုပ်ဖော်ကိုင်ဘက်တွေအတွက်နာမည်မရှိဘူးတောင်ပိုင်းကလမ်းတွေကဘလို့ပုံစံရှိလဲဆိုတာတောင်သူမဖော်ပြနိုင်ဘူးဖြစ်နိုင်ခြေကနှစ်ခုပဲရှိတယ်ပထမအချက်ကအကုန်လုံးကပုံဖော်ထားတာသူကအသေးစိတ်အချက်တွေကိုရှောင်နေတယ်အများကြီးပြောမိပြီးအမှားပါသွားမှာကိုကြောက်လို့ဒုတိယအချက်ကသူ့ရဲ့အတိတ်ကတကယ်ရှိတယ်ဒါပေမဲ့အဲ့ဒီအတိတ်ကလေနာကျင်မှုတွေနဲ့အမိုက်စားတွေပြည့်နေနေလို့သူမပြောချင်တာဒါမှမဟုတ်မပြောနိုင်တာမျိုးဖြစ်နေတယ်။ဒါကြောင့်သူကအဲ့ဓာတွေကိုလုံးဝဖုံးကွယ်ဖို့အတွက်လုံခြုံပြီးအပြစ်အနာအစာကင်းတဲ့ဇက်ကြောင်းကိုတုံးရတာပေါ့ဘလို့လုပ်ဖြစ်နိုင်မှာလဲ။သူကကျောင်းမှာတန်ရှင်းရေးသမားလုပ်နေတာတဝက်ကျော်လောက်ရှိပြီးအဲ့ဒီကနေသူဘာအမျက်ထွက်မှာလဲဘယ်ဟာပဲဖြစ်ဖြစ်အားလုံးကညီကုန်းချုပ်တစ်ခုကိုပဲညွှန်ပြနေတယ်။သူ့ရဲ့ရဲဘော်ရဲဘက်ပုံစံသူ့ရဲ့လန့်သွားတဲ့တုံ့ပြန်မှုတွေနှစ်ပေါင်းများစွာဘောပင်ကိုကင်ထားလို့ဖြစ်လာတဲ့အသားမာတွေတခုချင်းစီယူကြည့်ရင်တော့တိုက်ဆိုင်မှုလို့ရှင်းပြလို့ရနိုင်ပါတယ်။ဒါပေမဲ့အဲ့ဓာတွေအားလုံးကလူတစ်ယောက်တည်းမှာတပြိုင်နက်တည်းပေါ်လာတာကတော့ကြီးမားတဲ့သတိပေးချက်တစ်ခုပါပဲ။ဒါဟာနားလည်မှုလွဲတာတစ်ခုခုဖြစ်မယ်လို့ကျွန်တော်ထင်ပါတယ်။ရှောက်မေကသူကတကယ်ကိုအဲ့ဒီလိုလူမျိုးမဟုတ်ပါဘူး။ငါသူ့ကိုဓာတ်ရိုက်သွားမေးလိုက်မယ်။အဖေယူနေပြီလားအဖေသူ့ကိုသတိပေးမိသွားလိမ့်မယ်။အဲ့ဒါဆိုရင်သူ့စီကဘာမှထုတ်လို့ရတော့မှာမဟုတ်ဘူး။တီးတက်စစ်ဆေးစမ်းသပ်ဖို့လိုတဲ့ခောက်ဆွဲထုတ်တွေရပြီ။ပူတုံးလေးစားကြပါစက်တုံဖြူနဲ့တခွားသီးတုပ်လဲလှုပ်ထားတယ်ဟုတ်ပါတယ်အတော်ကျွန်တော်အဖေချက်တာကိုစားကြည့်ပါကျေးဇူးတင်ပါတယ်လာကြောက်ကျေးဇူးတင်ပါတယ်ရာထိုးလျှောက်မေးစကားမဆက်ခမရဲ့မွေးရမြေကခြံဖုံးမြို့နယ်ကရှာလီရွာမဟုတ်လားဟုတ်ပါတယ်စင်ရဲပြီးအလှမ်းဝေးတဲ့နေရာတစ်ခုပါလာကြောက်မှတ်ညံကောင်းလိုက်တာအော်တိုက်ဆိုင်လိုက်တာအတော်ရဲ့လွန်ခဲ့တဲ့နှစ်အနည်းငယ်ကကျေးလက်တီသားကားတွေအကြောင်းအထူးသတင်းပို့ဖို့ရှာလီရွာကိုသွားခဲ့ဘူးလေအဲ့ဒီမှာဇန်းဟောင်ဆိုတဲ့ဒေသန္တရတာဝန်ရှိသူတယောက်ကကျမကိုလမ်းပြပေးခဲ့ဘူးလေသူ့ကိုတီလားဇန်းဟောင်လားအဲ့ဒီနာမည်ကနည်းနည်းရင်းနှီးနေတယ်လို့ပဲရွာကလူငယ်အများစုကပညာသင်ဖို့ထွက်သွားကြပြီးအများပြားလဲပြန်လာကြတယ်သူကဘလို့ပုံစံလဲထင်ရှားတဲ့လက္ခဏာတွေရှိလားကျမမြင်ဘူးကောင်းမြင်ဘူးမှာပါဒါပေမဲ့မျက်နှာနဲ့နာမည်နဲ့ကိုမတွဲမိတာဖြစ်မှာပါသူကအသက်30ကျော်လောက်ရှိမယ်လို့ထင်တယ်အရန်အရက်ရှည်တဲ့မျက်မှန်နဲ့ပေါင်းခတ်ထားတယ်သူငငယ်တုန်းကတစ်ပင်ပေါ်ကပြုတ်ကျဘူးတယ်လို့ကြားဘူးတယ်။အဲ့ဒါကြောင့်လမ်းလျှောက်ရင်နည်းနည်းခွင်ကျနေတယ်။အတော်လေးထင်ရှားတဲ့လက္ခဏာတွေပဲလမ်းခွင်ပြီးလမ်းလျှောက်တာလားမျက်မှန်တက်ထားတာလားသတိရပြီးအဲ့ဒါ။ရွာရှိဘက်ချမ်းကအဖိုးစန်းရဲ့မိသားစုကဒုတိယသားလေးမဟုတ်လားစက်ယုံမှာအလုံးမသွားခင်ကရွာဦးမှာသူ့ကို2ခါ3ခါလောက်စုံဘူးတယ်။သူကတော်တော်ရိုးသားတဲ့သူပါဟာအဲ့ဒါကနှစ်တွေအများကြီးကြာသွားပြီလေ။ရွာမှာလူတွေအများကြီးရှိတာအားလုံးကိုဘလို့လို့ရှင်းရှင်းလင်းလင်းမှတ်မိနိုင်မှာလဲစက်ယုံမှာအလုပ်လုပ်တာကအုံနောက်ကိုရှုပ်ထွေးသွားစေတာဖြစ်မှာပါကျမရဲ့မှတ်ဉဏ်ကအရင်လိုမကောင်းတော့ဘူးဟာမှတ်ဉဏ်မကောင်းတာကကံကောင်းတာပါပဲတနေ့လုံးအလုပ်လုပ်ပင်ပန်းတာတွေကိုမေ့သွားတာပေါ့ဟုတ်တယ်မလားလားပါခောက်ဆွဲထုတ်စားကြဆိုခောက်ဆွဲထုတ်နည်းနည်းစားပါဇန်းဟောင်ခြေကျိုးတဲ့ចောင်းဆရာယောက်ျားလေးဆိုတာကမိဖို့ချောင်းထဲမှာလာကြောက်နဲ့ချက်ချင်းတီထွင်ပြောဆိုခဲ့တာဖြစ်ပါတယ်ရှာလီရွာမှာအဲ့ဒီလိုလူဘယ်သူမှမရှိပါဘူးဝမ်းလျှောက်နေတာတကယ်တမ်းရှာလီရွာကလယ်သမားမျိုးသမီးတယောက်ဖြစ်ခဲ့ရင်တကယ်တမ်းသာမှတ်ဉဏ်မကောင်းတာမျိုးဖြစ်ခဲ့ရင်သူကောင်းခါပြီးသူ့ကိုမသိဘူးလို့ချက်ချင်းဖြေခဲ့ရမှာပါဒါပေမဲ့ခုနကသူ့ရဲ့ပထမဆုံးတုံ့ပြန်ပုံကညင်းဖို့လုံးဝမဟုတ်ခဲ့ပါဘူးကျွန်တော်တို့မျှော်လင့်ထားတာနဲ့တိုက်ဆိုင်တဲ့လိန်ညာမှုတစ်ခုကိုဖန်တီးဖို့အတွက်တစ်စက္ကန့်လောက်အချိန်ဆွဲဖို့မေးခွန်းတစ်ခုနဲ့ပြန်မေးခဲ့တာပါသူကလိန်နေုံတင်မဟုတ်ပါဘူးသူ့ရဲ့စိတ်ပိုင်းဆိုင်ရာကြန့်ခိုင်မှုနဲ့လင်းမြန်တဲ့တွေးခေါ်နိုင်စွမ်းကကြောက်စရာကောင်းပါတယ်ရာထိုးလာကြောက်အချိန်လဲနှောင်းနေပါပြီကိုယ့်ရဲ့ငှားထားတဲ့အခန်းကိုပြန်တော့မယ်မနှက်ဖြန်ကြောင်းတိုက်တန်းရှင်းရေးလုပ်ဖို့စောစောထအောင်မယ်ကို9နာရီတောင်ထိုးနေပြီးအပြင်မှာလေတွေတိုက်နေတယ်ကိုလိုက်ဖို့ပေးမယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရာထိုးအတော်ပြန်တော့မယ်သမီးအိမ်မှာပဲနားလိုက်တော့ဂယုစိုက်ပါအတော်ဖေသမီးရဲစခန်းကတငယ်ချင်းတယောက်ကိုသူ့ရဲ့နောက်ကျောင်းရာဇဝင်ကိုစစ်ဆေးပေးဖို့ပြောပြီးတတိတော့ထားပါအရာတိုင်းကိုရှင်းရင်းဆွဲအတိုင်းပဲထားပါသူ့ကိုဘာမှတန်တရားမဖြစ်စေနဲ့ဘာဖြစ်လို့လဲအလုံးမှာအရေးကြီးတာရှိလို့လားအော်ဘာမှမဟုတ်ပါဘူးအတော်ကိုအောက်ထောက်အထိလုံလုံခြုံခြုံလိုက်ပို့ပေးဖို့ရာထိုးကစားဖို့ထားလို့ပါဟေးလျှောက်မေတောင်ပိုင်းကအဲ့ဒီစက်ယုံမှာတကယ်တမ်းဘာတွေလုပ်ခဲ့တာလဲတနေ့လုံးဆက်ချုပ်ဆက်ပဲနင်းနေခဲ့တာလားအများစုကတော့ EON အထည်ချုပ်စက်ယုံတွေပါတနေ့ပြီးတနေ့လက်စွပ်ချုပ်တာနဲ့အနာသက်တာတွေလုပ်တာပေါ့ဒါတွေကိုအခါပေါင်းဒါဇင်နဲ့ချီပြီးပြောပြပြီးသားမဟုတ်လားဘာလို့ရုတ်တရက်စိတ်ဝင်စားသွားတာလဲဆက်စုချင်လို့ပါဘယ်အလုပ်မှမစိုးအမြန်ဆုံးနဲ့စွမ်းဆောင်ရည်ရှိလုပ်နိုင်လို့ပါအဲ့ဒီတုန်းကတောင်ပိုင်းကစက်ယုံအများစုကိုရုပ်တိမရှိတဲ့ချွေးထုတ်စက်ယုံတထေးတွေဖွင့်ထားတာလို့ကြားဘူးတယ်။လာကြောက်ခမားဘာတွေပြောနေတာလဲဘာမှမဟုတ်ပါဘူး။စကားစနီပြောနေတာပါမကောင်းတဲ့တထေးနဲ့ဆုံရင်တော့မျိုးချလိုက်ရုံပါပဲကျွန်တော်တို့ကစင်းရဲသားတွေပဲလေတကယ်တမ်းဘာများလုံးနိုင်လို့လဲဘာလို့ပုံနေတာလဲခမားအတွက်ပါဘာကိုစောင့်နေတာလဲယူလိုက်ပါဝါကွန်းဖနက်ခုံတွေပါအကြောင်းကရေနွေးငွေခမ်းမှာနေတိုင်းအလုပ်လုပ်နေတာတွေ့လို့ပါရေနွေးငွေခမ်းမှာအလုပ်လုပ်နေတာ
ခမားစီးတဲ့အလုပ်ဖနက်ကဖွားပါလိုက်တာဒါကြောင့်အားလက်ချိန်မှာဒီဖနက်ခုံတွေကိုကိုယ်တိုင်လှုပ်ထားပေးတယ်အထဲမှာအထူကြီးထည့်ထားပြီးတင်းတင်းကြပ်ကြပ်ချုပ်ထားတယ်နည်းနည်းတောက်နေမယ်ထင်ပေမဲ့အရန်နှွေးပါတယ်လွှင့်မပြစ်ရဘူးနော်လာကြောက်ယနေ့ညစာခောက်ဆွဲစားဖို့အိမ်ခေါ်လာတဲ့အတွက်ကျေးဇူးတင်ပါတယ်ရာထိုးကအရန်ကိုယဉ်ကျေးတယ်ခမားသူ့ကိုတကယ်ကောင်းကောင်းကျွေးမွေးပြုစုထားတာပဲတကယ်ကိုအားကြပါတယ်လာကြောက်တနေ့ကျရင်ကိုခမားကိုလိန်ညာခဲ့တယ်ဆိုတာကိုသိသွားရင်လေကိုကမုန်းပါလားခမားကဘာကိုလိန်ထားတာလဲနောက်တာပါခမားကြောက်သွားတာကိုကြည့်ပါဦးတမျက်စီးစေးသမားတယောက်ကခမားကိုဘာများလိန်စရာရှိလို့လဲကိုအိမ်ပြန်တော့မယ်အပြင်မှာအေးနေပြီးအမြန်ဆုံးပြန်တော့လိန်ညာတာကိုအလိုလိုဖြစ်လာတဲ့ဗီဇတစ်ခုလိုလုံနိုင်တဲ့မိမတယောက်သူဖနက်ခုံတွေပေးတော့ကပြခဲ့တဲ့ကျင်နာမှုတွေကအကုန်လုံးဟန်ဆောင်တာပဲလားပြီးတော့ဒီဖနက်ခုံတွေကကိုခြေထောက်ကိုနှွေးထွေးစေချင်တာလားဒါမှမဟုတ်ကိုအသက်ကိုအာမခံချက်ပေးချင်တာလားအဖေသူ့ကိုလိုက်ပို့ပြီးပြီလားမသွားခင်မှာသူဒါတွေကိုအတင်းပေးသွားတယ်။ကျောင်းကရေနွေးငွေခမ်းမှာညဆောင်တာဝန်ကြတဲ့အခါသုံးဖို့သူ့အတွက်တီးတန့်ချုပ်ပေးထားတာတဲ့အဖေဒါကိုအရင်ဆုံးကြည့်လိုက်ပါဦး။သတင်းစာတိုက်ကအကြီးတန်းလုပ်ဖို့ကင်ဘက်တယောက်ကိုဒါကိုစုံစမ်းခိုင်းထားတယ်။သူတို့မှားသွားတာလား။ဒါကမှတ်ပုံတင်ပေါ်ကတကယ်ဝန်လျှောက်မေးပါရှာလီရွာချန်ဖုံးမြို့နယ်ကပါသူကအသက်68နှစ်ရှိပြီ။လေဖြတ်ပြီး9နှစ်တိုင်တိုင်ကတင်ပေါ်မှာလဲလျောင်းနေတာဖြစ်ပြီးရွာကတက်ကြီးရွယ်ကိုစောင့်ရှောက်ရေးကေဟာမှာနေနေတာပါအဲ့ဒါမဖြစ်နိုင်ဘူးဒါဆိုရင်ခုနကကျွန်တော်တို့မြင်ခဲ့တဲ့ရှောက်မေကဘသူလဲသူ့ရဲ့မှတ်ပုံတင်ကိုကျွန်တော်မြင်ဘူးတယ်နာမည်လိပ်စာနဲ့မွေးနှစ်တွေအားလုံးမှန်ကန်နေတယ်အတုလုပ်ထားတဲ့မှတ်ပုံတင်မှာတရားမဝင်မှတ်ပုံတင်မှောင်ခိုဈေးကွက်မှာသုံးနေကြလှည့်ကွက်တစ်ခုပါအလှမ်းဝေးတဲ့ဒေသကနာမည်တူတကယ်လူတစ်ယောက်ရဲ့အမှတ်အသားကိုယူပြီးသူတို့ရဲ့ဓာတ်ပုံကိုတက်ဆင်ထားတာပါဒါကဘာမှမသက်သေပြနိုင်ပါဘူးအလုရှာဖို့အတွက်တရားမဝင်မှတ်ပုံတင်ကိုရခဲ့တဲ့စာရွက်စာတမ်းမရှိတဲ့ဒုက္ခသည်တယောက်သားဖြစ်နေရင်ရောအဖေဘယ်အချိန်ထိကိုလိန်ညာနေဦးမှာလဲပညာရေးမရှိတဲ့စာရွက်စာတမ်းမရှိတဲ့လူတယောက်မှာဘောပင်ကိုကင်ထားလို့ဖြစ်လာတဲ့အသားမာတွေရှိနေမယ်လို့ထင်လားအပြစ်အနာအစာမရှိတဲ့ဇလန်းတစ်ပုဒ်ကိုပြီးပြည့်စုံအောင်ဖန်တီးနိုင်မလားသူကသူ့ရဲ့တကယ့်နာမည်ကိုဖုံးကွယ်ထားတယ်သူ့ရဲ့အတိတ်ကိုဖုံးကွယ်ထားတယ်ကျွန်တော်တို့မြို့မှာနေထိုင်နေတဲ့ဒီမျိုးသမီးရဲ့အမှတ်အသားကရိုးရှင်းတာတော့တေချာပေါက်မဟုတ်ဘူး။သူကတကယ်တမ်းဘယ်သူလဲကျွန်တော်တို့မိသားစုစီကနေဘာလို့ကျင်တာလဲကျွန်တော်တို့ကချမ်းသာတာလည်းမဟုတ်ဘူး။အာနာရှိတာလည်းမဟုတ်ဘူး။သူကကျွန်တော်အတွက်ထမင်းချက်ဖို့နေတိုင်းစောစောထားတဲ့အဝိရှော်ပေးတယ်။အကုန်လုံးကဟန်ဆောင်မှုတွေကြီးပဲအဲ့ဒါကဟန်ဆောင်မှုပဲဖြစ်ဖြစ်ဒါမှမဟုတ်တခြားမယိုးမသားရည်ရွယ်ချက်တွေရှိနေတာပဲဖြစ်ဖြစ်သူကအလွန်မင်းအနေနဲ့များတယ်။သူ့ရဲ့အတိတ်မှာကြောက်စရာကောင်းတဲ့တစ်ခုခုကိုဖုံးကွယ်ထားတာတေချာတယ်မဖြစ်ဘူး။ကျွန်တော်သူ့ကိုအခုချက်ချင်းသွားရင်ဆိုင်တော့မယ်အမည်မသိလူတယောက်ကိုကျွန်တော်တို့အနားမှာအမြဲတမ်းရှိနေခွင့်မပေးနိုင်ဘူးအဆိုးဆုံးဆိုရင်ရဲကိုဖုန်းခေါ်မယ်ယူနေပြီလားရဲကိုဖုန်းခေါ်မယ်ဟုတ်လားဘာသွားနိုင်မှာလဲခမရဲ့ချစ်သူကောင်မလေးရဲ့မှတ်ပုံတင်ကအတုလို့တန်တရားရှိတယ်လို့ပြောမှလားအများဆုံးဖြစ်ရင်တော့စာရွက်စာတမ်းအတုလို့မှုနဲ့ရက်အနေငယ်ထိမ့်သိမ်းခံရမှာပေါ့ထိမ့်သိမ်းခံရတာကပြဿနာမရှိဘူးကျွန်တော်တို့ဘေးမှာဘုံတစ်လုံးရှိနေတာထက်စာရင်အများကြီးကောင်းပါတယ်ဒါဆိုရင်ဘယ်လိုလုပ်မလဲအဖေသူ့ကိုတတိပေးမိသွားလိမ့်မယ်ဒီမျိုးသမီးကသူ့ရဲ့အမှတ်အသားကိုအတုလုပ်ပြီးဒီလောက်ကြာအောင်ပုံနေနိုင်တာအကယ်၍သာခမားသူ့ကိုအရန်ဖိအားပေးလိုက်ရင်သူထွက်ပြေးသွားရင်ဘယ်လိုလုပ်မလဲကျွန်တော်တို့ကအလင်းထဲမှာသူကအရေးထဲမှာနောက်မှသူလက်စားချေရင်ကျွန်တော်တို့ခုခံနိုင်မှာမဟုတ်ဘူးဒါဆိုခမားဘာလို့စေချင်တာလဲကျွန်တော်သူ့နဲ့တမိုးတဲ့အောက်မှာနေတိုင်းအတူအိပ်ပြီးသူချက်ကျွေးတာတွေစားရမယ်သူ့မျက်နှာကိုတွေးမုန်းနဲ့တင်ကြောရိုးတဲ့အထိစိမ့်သွားတယ်အဖေကျွန်တော်တို့မှာတခြားရွေးချယ်စရာမရှိဘူးဒီကစပြီးအဖေကအကြီးမားဆုံးသောအစာဖြစ်လာမယ်အဖေတရုပ်ဆောင်ရမယ်ဘာမှမသိတယ်လို့ဟန်ဆောင်ရမယ်ပေါင်းတဲ့နေရာမှာဘာမှရွေးမှမပြရဘူးတရုပ်ဆောင်ရမယ်ဟုတ်လားဟုတ်တယ်သူကခမားကိုအပြည့်အဝလှည့်စားနိုင်ပြီလို့ယုံကြည်မှသာသူ့ရဲ့တတိလက်လွတ်ဖြစ်သွားပြီးသူ့ရဲ့တကယ်ပုံစံမှန်ကိုပြလာလိမ့်မယ်သူကမြို့ထဲမှာနေပြီးကျောင်းမှာတန်ရှင်းရေးသမားအဖြစ်လုပ်နေတဲ့ရည်ရွယ်ချက်တစ်ခုခုတော့ရှိမှသိကြတယ်ဒါဆိုခမားဘာလုပ်မလဲလူတယောက်ဘလောက်ပဲကောင်းကောင်းဟန်ဆောင်ပါစေသူတို့ရဲ့ကိုယ်ပိုင်အတိုက်မြုံမှာတော့အမြဲတမ်းအရာရာကိုခြံထားခဲ့တတ်တယ်သူ့ရဲ့ငှားထားတဲ့တဲအိမ်ကိုအစအဆုံးရှာဖွေတော့မယ်ရှောက်မေလာကြောက်ရေနွေးငွေခန်းထဲကနေဘာလို့ထွက်လာတာလဲအပြင်မှာလေတွေတိုက်နေတယ်အမြန်ဆုံးပြန်ဝင်ပါနေလေခင်းတစ်ခုလုံးအပြင်မှာတမျက်စီးလှဲနေတာလေကိုနှွေးသွားအောင်ရေနွေးပူပူလေးတောက်လိုက်ပါလက်တွေကရေခဲချောင်းလိုဖြစ်နေပြီဒီညကျွန်တော်အိမ်မှာညစာလာစားပါယာတို့ကနေချင်းအလုပ်အတွက်မြို့ကိုပြန်သွားပြီးကျွန်တော်တို့နှစ်ယောက်တည်းပါဟုတ်ကဲ့ဒီနေရာကိုတမျက်စီးလှဲပြီးရင်ဈေးသွားမယ်နန်ရိုးစွပ်ပြုတ်လုပ်ပေးမယ်သွားပါအချိန်ယူပြီးလောက်ပါအရန်မပင်ပန်းစေနဲ့သူ့ရဲ့အတူအယောင်ဟန်ဆောင်မှုကဒီမျိုးသမီးကိုဘလောက်အထိလှည့်စားနိုင်မလဲဆိုတာသူလုံးဝမသိခဲ့ပါဘူးအဲ့ဒါကရှေးဟောင်းမီးနဲ့တဲ့တစ်သားတကားတစ်ချက်ပါအဲ့ဒီပေါ်မှာတန်ချေးတက်နေတဲ့ကြေးဝါတော့ခတ်ထားပါတယ်ဒါကရှောက်မေရဲ့ငှားရမ်းထားတဲ့နေရာပါဒါကလာကြောက်ရဲ့အပူတော့ပါလွန်ခဲ့တဲ့တလားရဲ့တဝက်မှာဝန်ရှောက်မေရဲ့ရေပူပိုက်တွေအေးခဲပြီးပေါက်ထွက်သွားခဲ့တယ်လာကြောက်ကအဲ့ဓာတွေကိုပြင်ဆင်ဖို့ရောက်လာခဲ့တယ်အဲ့ဒီတုန်းကဝန်ရှောက်မေကကျောင်းမှာတမျက်စီးလှဲရင်အိမ်မှာမရှိမှာကိုစိုးရိမ်လို့သူမိတူကူထားတဲ့အပိုးတော်တစ်ချောင်းကိုလာကြောက်ကိုပေးခဲ့တယ်လာကြောက်စီမှာထားခဲ့တာပါအနာဂတ်မှာအကူအညီလိုရင်အဆင်ပြေမယ်လို့ဆိုပြီးပေါ့လာကြောက်အဲ့ဒါကိုမေ့သွားခဲ့တယ်ဒါပေမဲ့မင်းညကသူ့ရဲ့အဟောင်းဝတ်အထည်အိတ်ထဲမှာအဲ့ဒါကိုသမီးတွေးခဲ့တယ်ဒီမျိုးသမီးကသူ့ရဲ့ငှားထားတဲ့တကားပေါ်မှာရုပ်ပိုင်းဆိုင်ရာအချက်ပြသတိပေးကရိယာတစ်ခုကိုတကယ်တက်ဆင်ထားခဲ့တာပဲအကယ်၍သာဘသူမဆိုအထဲကိုဝင်သွားခဲ့ရင်သူအိမ်ပြန်ရောက်တဲ့အခါတောပေါက်ကိုကြည့်ုံနဲ့ချက်ချင်းသိလိမ့်မယ်အခန်းကအရန်တန်ရှင်းနေတယ်အလွန်တရာတန်ရှင်းနေတာကပိုးတက်ထားတဲ့ခွဲစိတ်ခန်းတစ်ခုလိုပါပဲကတင်တစ်လုံးအဝတ်ဘီရိုအဟောင်းတစ်လုံးကျိုးနေတဲ့တစ်သားစပွဲတစ်လုံး
ဒါပါပဲအပြင်မှာချိတ်ထားတဲ့အဝတ်စားတွေမရှိဘူးဖြန့်ကျက်ထားတဲ့နေ့စဉ်သုံးပစ္စည်းတွေမရှိဘူးအပိုခွက်တစ်ခွက်တောင်မရှိဘူးအဖေသမီးဝင်လာပြီးသူတင်းမျက်စိရှိမှရှိလားဟုတ်တယ်သူကစားကွင်းရဲ့တောင်ဘက်နံရံမှာအရွက်တွေကိုဓာတ်မျက်စိလဲနေတဲ့ရာထိုးအရာရာကိုမရှုံနဲ့တစ်ချက်ကြည့်ပြီးမြန်ထွက်လာခဲ့ဒီခန်းထဲမှာဘာတစ်ခုခုလွဲနေတဲ့ကျန်းပြင်ကဂျင်းမုံပြင်လိုဖြစ်နေတဲ့ဘာကိုဆိုလိုတာလဲသူကျန်းပြင်ကိုစောစောကမှတိုက်ထားလို့လားတိုက်ထားတာမဟုတ်ဘူးသူကလက်နှစ်ဖက်နဲ့ဒူးထောက်နေတာကျေပြင်းနဲ့ကက်ခွာတိတ်ခွေကိုတုံးပြီးတော့ပေါ့လက်မချင်းစီတိုင်းသူကျန်းပြင်တစ်ခုလုံးကိုတိတ်နဲ့ကတ်ထားခဲ့တယ်။သပင်တွေအရေပြားဖက်တွေလက်ဝေရာတွေအရာရာကိုတေချာပေါက်တန့်ရှင်းရေးလုပ်ထားတယ်။ဖျားရည်သူဘသူစီကနေပုံနေတာလဲအိမ်ငားမှာနေပြီးစပိုင်တယောက်လိုပြုတ်မှုနေတယ်။ဝင်လာမဲ့ဘသူကိုမစိုးကာကွယ်နေတယ်။သူကကြီးမားတဲ့လှုပ်ဝက်ချက်တစ်ခုကိုဖုံးကွယ်ထားတယ်။အဖေသမီးကတင်အောက်ကိုစစ်ဆေးတော့မယ်။အဖေသူ့ကိုတေချာစောင့်ကြည့်နေပါအကယ်၍သူ့เจ้าဂိတ်ဘက်ကိုရှောက်လာခဲ့ရင်နှစ်ခါချောင်းဆိုးလိုက်ပါကောင်းပြီးမြန်လုပ်ရမယ်အမြန်လုပ်ပါသမီးရင်တွေတုံနေပြီးလဲချောင်းထဲကနေခုန်ထွက်လာတော့မလို့ပဲကတင်ပေါ်မှာမွေရမရှိဘူးကတင်ပေါင်ကြီးပဲရှိတယ်ဘာမှမတွေ့ရင်မြန်ထွက်လာခဲ့ပါဒီကကတင်တစ်လုံးရဲ့ဘောင်ကရှည်လျားတဲ့တစ်သားပြား၅ခုနဲ့လှုပ်ထားတယ်အလဲမှာရှိတဲ့တစ်သားပြားကတခြားဟာတွေထက်ပိုတစ်တယ်အဲ့ဒါကအမြဲတမ်းလက်နဲ့ပေးမြောက်ပြီးပို့တိုက်ခံထားရတယ်လို့ဆိုလိုတာပဲအဖေသမီးတွေ့ပြီးကတင်ပေါင်အောက်မှာလျှို့ဝှက်ခန်းတစ်ခုရှိတယ်တန်တစ်တာတစ်လုံးရှိတယ်တန်တစ်တာကိုတော့ခတ်ထားလားမခတ်ထားဘူးဒါပေမဲ့တိတ်နဲ့ပိတ်ချိတ်ထားတယ်သမီးဖြတ်လိုက်မယ်အဖေဓာတ်ပုံတွေမျိုးရဲ့အချမ်းသာဆုံးပုဂ္ဂိုလ်ချမ်းသာပါသူကမနေ့ကသတင်းစာထဲမှာပါလာတာလေရှောက်မေကသူ့ရဲ့ဓာတ်ပုံတွေကိုဘာကြောင့်တင်ထားတာလဲသူတယောက်တည်းမဟုတ်ဘူးမျိုးရဲ့ယာဒူးမြင့်အရာရှိတယောက်ဖြစ်တဲ့သူ့သမီးချန်ကြောက်ရဲ့ဓာတ်ပုံတွေလည်းပါနေတယ်အဲ့ဒါတွေကသတင်းစာတွေနဲ့ဝါဒဖြန့်ချီရေးပစ္စည်းမျိုးကနေညှက်ထုတ်ထားတာနဲ့တူနေတယ်သူကပရိသတ်တယောက်လားပရိသတ်တွေကလူတွေရဲ့မျက်လုံးအိမ်ကိုမတူးထုတ်ကြဘူးအဖေဒီမှာလွန်ခဲ့တဲ့20ကတက္ကသိုလ်ဝန်ထမ်းဆောင်မေးပွဲမော်ကွန်းတိုက်စာရွက်စာတမ်းမိတူတစ်ခုရှိတယ်မော်ကွန်းတိုက်လားရှောက်မီကတခြားသူတယောက်ရဲ့မော်ကွန်းတိုက်ကိုဘာကြောင့်ဖုံးကွယ်ထားတာလဲအဖေဒီမော်ကွန်းတိုက်ကိုပြုပြင်မွေးနှောက်ထားတယ်နာမည်ကိုစေးတုပ်ပြီးဖုံးထားတယ်အောက်မှာမူလကဘာရေးထားလဲဆိုတာခမားမြင်နိုင်လားအဖေသမီးမြင်နေဘာလို့ရေးထားလဲအောက်ကတကယ်နာမည်ကဝန်ရှောက်မီဒါကမူလကရှောက်မီရဲ့ပိုင်တွဲပဲပြီးတော့ရှောက်မီရဲ့နာမည်ပေါ်မှာစေးတုပ်ထားတဲ့နေရာမှာအခုဘသူနာမည်ကိုရေးထားလဲချန်ကြောက်မျိုးရဲ့အချမ်းသာဆုံးပုဂ္ဂိုလ်ချန်တာပါသူ့ရဲ့ကိုယ်ပိုင်သမီးတဲလွန်စာတွေအားလုံးကဒီအချိန်မှာဆက်သွယ်သွားပြီးပိတ်ထားတဲ့ကွင်းဆက်တစ်ခုဖြစ်လာတယ်။သူကပညာမတတ်တဲ့တာမန်တန်ရှင်းရေးသမားလုံးဝမဟုတ်ဘူး။သူကမူလကတစ်မျိုးလုံးမှာအထက်ဆုံးဉာဏ်ကောင်းတဲ့သူပါ။လွန်ခဲ့တဲ့20ကချန်တာဖာကလူစားထိုးဖို့အတွက်ညစ်ပတ်တဲ့နီလန်းတွေကိုသုံးခဲ့တယ်။သူကဝန်ရှောက်မေရဲ့ကျောင်းဝင်ခွင့်စာကိုကြားဖြတ်လူယူခဲ့ပြီးချန်ကြောက်ကိုသူ့နေရာမှာဝင်ခွင့်ပေးခဲ့တယ်။ဝန်ရှောက်မေရဲ့ဘဝရှောက်မီကချွေးထုတ်ဆက်ယုံမှာအလုပ်လုပ်ရဖို့တွန်းအားပေးခံခဲ့ရပြီးသူ့ရဲ့ကျန်းမာရေးတွေပျက်စီးခဲ့ရတယ်။သူကအမှတ်အသားကိုပြောင်းလဲပြီးမြို့ကိုပြန်လာခဲ့ပြီးကျောင်းမှာတန်ရှင်းရေးသမားအဖြစ်ဝင်ရောက်လာခဲ့တဲ့အားလုံးကလက်စားချေဖို့အတွက်ပဲအဖေဘာဖြစ်လို့လဲသူထွက်သွားပြီးလေးတိုက်သွားလို့တဲတွေမျက်စိထဲဝင်သွားတယ်။မျက်စိပို့နေတော့မှကစားကွင်းပေါ်မှာတမျက်စိတစ်ခုပဲကျန်ခဲ့တယ်။ရှောက်မီထွက်သွားပြီးသူပြန်လာမှာပါအဖေသမီးသွားရတော့မယ်တကားပြင်ဘက်မှာ10စင်တီမီတာထက်မကွာတဲ့နေရာမှာသူ့တမင်တကာနှေးကွေးအောင်ရှူနေတဲ့အသက်ရှူတန်းကိုသမီးကောင်းကောင်းကြားနေရတဲ့ရှောက်မေအိမ်မှာရှိလားလာကြောက်ပါဖြစ်လို့လဲကိုဒီမှာရှိတယ်။အိုးဖျားရည်နောက်ဆုံးတော့ရှာတွေ့ပြီးကျောင်းအုပ်ကြီးကရေနွေးငွေကမ်းမှာဖြူးပြက်သွားလို့သူဘာတွေဒေါသထွက်နေတာလဲဘော့စ်ချန်ကမနှက်ဖြန်ကျောင်းကိုစာကြည့်လိုက်လှူဒန်းဖို့လာမယ်ဖဲကျိုးဖြတ်ဖို့သူ့သမီးကိုပါခေါ်လာမယ်ကျောင်းကြီးကပရိသတ်ခန်းမတွေကကော်စောနီကိုမခင်းရသေးဘူးသတင်းပေါက်တွေလည်းမတန့်ဘူးလို့ပြောတယ်အချိန်ပိုဆင်းဖို့ခမားကိုအမြန်ဆုံးရှာခိုင်းနေသွားမယ်အားလုံးကိုစဉ်းစားပြီးအကုန်လုံးကိုက်ညီနေတယ်သူ့လက်ကအသားမာကကိုလက်လုံးကြောင့်ဖြစ်တာမဟုတ်ဘူးလွန်ခဲ့တဲ့20ကဘောပင်ကိုကင်ထားလို့ဖြစ်လာတာအဖေလွန်ခဲ့တဲ့20ကကျွန်တော်တို့မြို့မှာတိတ်ပံဘာသာရက်နဲ့အမှတ်အများဆုံးရတဲ့သူကချန်ကြောက်မဟုတ်ဘူးဘာကိုဆိုလိုတာလဲဝန်ရှောက်မေကအဲ့ဒီတုန်းကအမှတ်အများဆုံးရတဲ့သူပါချန်တာဘာကသူ့ရဲ့အတုံးမကျတဲ့သမီးကိုကောလိပ်ဝင်ခွင့်ရဖို့အတွက်ရှောက်မေရဲ့ကျောင်းဝင်ခွင့်စာကိုခိုးယူခဲ့တယ်သူတို့ကြားဖြတ်ခံခဲ့ရတယ်ပြီးတော့ချန်ကြောက်ကရှောက်မေရဲ့နာမည်နဲ့အမှတ်အသားကိုခိုးယူပြီးမြို့ကကောင်းတဲ့တက္ကသိုလ်ကိုတက်ခဲ့ကပျော်ရွှင်တဲ့ဘဝကိုရှင်သန်ခဲ့တယ်ဒါကလူတက်မှုပဲဒါမပါတဲ့လူတက်မှုရှောက်မေကတောင်ပိုင်းကချွေးထုတ်ဆက်ယုံမှာအလုပ်လုပ်ဖို့တွန်းအားပေးခံခဲ့ရပြီးသူ့ရဲ့ကျန်းမာရေးတွေပျက်စီးခဲ့ရတယ်။အခုတော့အမီနာမအတုနဲ့နှစ်ပေါင်း20ကြာနေထိုင်လာပြီးပညာမတတ်တဲ့တာမန်တန်ရှင်းရေးသမားအဖြစ်ဟန်ဆောင်ကကျောင်းထဲကိုဝင်ရောက်လာခဲ့တယ်ပြီးတော့မနက်ဖြန်မှာချန်တာဖာနဲ့ချန်ကြောက်တို့ကကျောင်းမှာအကအရှိဆုံးအနေထားနဲ့ရှိနေကြလိမ့်မယ်။အဲ့ဒီလိုလူတွေကိုချမ်းသာခွင့်ပေးထားတာဖျားသခင်မျက်စိကန်းနေလို့ဖြစ်မှာပါဒါပေမဲ့ရှောက်မေကဘာလုပ်ချင်တာလဲသူတယောက်တည်းနဲ့ချန်တာဖာရဲ့ကိုရန်တော်တွေကိုရင်ဆိုင်နိုင်မလားအဖေလွန်ခဲ့တဲ့6လအတွင်းမှာသူကတော့လောက်တာကလွဲလို့တခြားဘာမှမလုပ်ခဲ့ဘူး။ကျောင်းရဲ့အတန်းလွင့်ခန်းအတွက်မော်ကွန်းတိုက်ခန်းအတွက်မနှက်ဖြန်တစ်မျိုးလုံးကလူတွေပြိတ္တခန်းမထဲမှာရှိနေလိမ့်မယ်။အကယ်၍သူတခုခုလုပ်ခဲ့မယ်ဆိုရင်သူထွက်သွားဖို့စဉ်းစားထားမှာမဟုတ်ဘူး။ချန်တာဖာကသေးတင်ပေမဲ့သူကိုမစတေးတင်ဘူး။အကယ်၍သူကျောင်းမှာတကယ်မကောင်းတာတခုခုလုပ်ခဲ့ရင်သူ့ဘဝပျက်စီးသွားလိမ့်မယ်။သူ့ဘဝပြီးဆုံးသွားလိမ့်မယ်။အဲ့ဒါကြောင့်ကျွန်တော်ရဲကိုမခေါ်ခဲ့ရင်တော့လွန်ခဲ့တဲ့20ကအမှုအတွက်ရုပ်ပိုင်းဆိုင်ရာတက်တဲ့အထောက်ထားမရှိဘူး။ကျွန်တော်တို့ချန်တာဖာကိုမထိနိုင်ဘူး။အဖေသူ့ကိုတားဆီးနိုင်တဲ့တူလေးတော်သူကအဖေပဲသူ့ကိုဘလို့တားဆီးရမလဲခံစားချက်ကိုအခြေခံတဲ့မေတ္တာတရားကိုသုံးပါဒီကဘာပေါ်မှာသူ့ကိုတကယ်ဂရုစိုက်ပေးတဲ့သူတယောက်ရှိသေးတယ်ဆိုတာသူခံစားရအောင်လုပ်ပါမနှက်ဖြန်မနှက်ဖဲကျိုးဖြတ်တဲ့အခမ်းအနားပြီးသွားအောင်လုပ်ရမယ်။
ချန်နာဘာထွက်သွားတာနဲ့သတင်းစာတိုက်ကအကြီးတန်းသတင်းထောက်တချို့ကိုဆက်သွယ်ပြီးဒါကိုဖော်ထုတ်ပေးဖို့အကူအညီတောင်းမယ်ဘာလို့ရမယ်ဆိုတာကျွန်တော်သိတယ်ဘောဒီနီအောင်စပင်ကျိုးကဘလောက်လဲတခုကိုနှစ်ရွမ်ပါတကယ်ခိုင်ပါတယ်ရှောက်မေလာကြောက်ခမားဒီနေ့အရန်အလုပ်ရှုပ်နေတာပဲခမားဘာလို့ဒီဘက်ကိုထွက်လာတာလဲအရာရှိကြီးတယောက်ရှေ့ဘက်ကိုရောက်လာလို့လေအရာရှိတယောက်ကရှေ့ဘက်ကိုရောက်လာတာနဲ့ကျွန်တော်လိုရေနွေးငွေခန်းဝင်နှန်းနဲ့ဘာဆိုင်လို့လဲရှောက်မေလှုပ်လက်စအလုပ်ကိုခဏလောက်ဘေးဖယ်ထားပေးပါဘာဖြစ်လို့လဲတခုခုဖြစ်လို့လားဒီနေ့အပြင်မှာအရန်စီကားနေတယ်မနက်ကဈေးဝယ်ထွက်တုန်းကဒီစပင်ကျိုးကိုမြင်တော့လှတယ်လို့ထင်လို့ခမားအတွက်ဝယ်လာခဲ့တာပါရှောက်မေခမားဘဝရဲ့အများစုအတွက်အရန်ဆင်းရဲဒုက္ခရောက်ခဲ့ရပြီလားကြခမားကဘာလို့ဒီလိုစကားတွေအားလုံးကိုတမျက်စီးလဲနေတဲ့အဖွားကိုတယောက်ကိုပြောနေရတာလဲဘာအတွက်လဲကိုတကယ်ပြောနေတာပါကိုတကယ်စိုးရိမ်လို့ပါမနေ့ကကျောင်းမှာလုံးမဲ့ကြီးမားတဲ့အခမ်းအနားပြီးသွားတာနဲ့မနှက်ဖြန်ကြရင်ခမားကိုရွာကိုပြန်ခေါ်သွားမယ်တက်ဖွဲ့စီကနေအိမ်အောင်စုမှတ်ပုံတင်လက်မှတ်ကိုယူမယ်ပြီးတော့လက်ထက်ကြမယ်လာကြောက်ခမားကလူကောင်းတယောက်ပါရာထိုးလဲကလေးကောင်းတယောက်ပါပဲနောက်ဘဝဆိုတာရှိရင်တောင်ခမားအတွက်ထမင်းချက်ပေးအောင်မှာပါဘလို့နောက်ဘဝလဲဒီဘဝမှာပဲကောင်းကောင်းနေကြရမယ်ဘသူမှခမားရဲ့ကောင်းတဲ့ဘဝကိုလူယူလို့မရဘူးအခုအလုပ်သွားတော့မယ်ပရိသတ်ခန်းမတွေကအမိုက်ပုံးတွေကိုမရှင်းရသေးဘူးတော့သွားကအသစ်ဆက်ဆက်ပဲအခုမှဖြတ်ထားတာအဲ့ဒါကကျောင်းရဲ့အတန်နှွင့်ခမ်းတခိုးကာကွယ်ရေးတကားရဲ့တခုတည်းသောအပိုတော်ရဲ့ပုံစံပဲလာကြောက်အပြင်မှာအေးနေတယ်ရင်နှွေးငွေခန်းထဲမှာပဲနေပါဒီနေ့အပြင်မှာဘလောက်ပဲစူညံတန်တွေကြားရပါစေထွက်မလာနဲ့အဖေဒီပြိုပြက်နေတဲ့ကျောင်းရဲ့ကစားကွင်းမှာရာဘာပြေးလန်းတောင်မရှိဘူးဒီနေ့မျိုးရဲ့ပညာရေးဗျူရိုကခေါင်းဆောင်တွေအားလုံးရောက်နေကြတယ်နှိမ့်ချပြီးနေပါသတင်းထောက်တွေကိုလှပတဲ့ဓာတ်ပုံတွေရိုက်ခွင့်ပေးပါဒီနေ့ကျွန်တော်တို့ရဲ့မြို့နယ်ကထူးချွန်တဲ့လုပ်ငန်းရှင်ကြီးမစ္စတာချန်တာဘာကိုအထူးပဲကျေးဇူးတင်ရှိချင်ပါတယ်ကျွန်တော်နာမည်ကဝမ်ရှောက်မေပါကျမကချန်ဖုံးမြို့နယ်ရှာလီရွာကပါတိတိကျကျလွန်ခဲ့တဲ့20ကဒီနေ့မှာပဲကျမမြို့နယ်အလဲတန်းကျောင်းရဲ့စာမေးပွဲခန်းမှာထိုင်ခဲ့တယ်အဲ့ဒီနှစ်မှာကျမတက္ကသိုလ်ဝင်တန်းစာမေးပွဲမှာ612မှတ်ရခဲ့တယ်ကျမကမြို့နယ်ရဲ့တိတ်ပံဘာသာရပ်မှာအမှတ်အများဆုံးကျောင်းသူဖြစ်ခဲ့တယ်အတန်လွင့်ကန်းမှာဘလို့ဖြစ်နေတာလဲမိဖြတ်လိုက်သွားကြဒုတိယထပ်ကအတန်လွင့်ကန်းကိုသွားတဲ့တန်တကားကိုခတ်ထားတယ်ချန်တာပါခမားကျွန်တော်အတန်ကိုမှတ်မိလားလွန်ခဲ့တဲ့20ဩဂုတ်လ12ရက်နေ့တုန်းကခမားမောက်တိုင်ပလင်းနှလုံးနဲ့ငွေသား9000ကျပ်ကိုယူလာပြီးမြို့စာတိုက်ဝင်တန်းခြေကျိုးကလေးရဲ့တကားကိုခောက်ခဲ့တဲ့အပြင်ကကိုရန်တော်တွေဘယ်ရောက်သွားလဲဒုတိယထပ်ကတကားကိုဖျက်ချလိုက်အတန်လွင့်မီအားကိုဖျက်လိုက်သူနောက်ထပ်အတိတ်ပဲမရှိတာတွေစက်မပြောစီနဲ့ခမားကကျွန်တော်ရဲ့တက္ကသိုလ်ဝင်ခွင့်စာကိုခြေကျိုးကလေးစီကနေဝယ်ခဲ့တယ်အတူလုပ်တဲ့သူကိုရှာပြီးကျွန်တော်နာမည်ကိုဖြစ်ကခမားသမီးရဲ့နာမည်နဲ့အစားထိုးခဲ့တယ်အတိတ်ပဲမရှိတာသူယူနေပြီသူကျွန်တော်ကိုအတရေဖြတ်နေတာပိတ်လိုက်အခုချက်ချင်းပိတ်လိုက်အဲ့ဒီအချိန်ကစပြီးကျွန်တော်မှကြောင်းတက်စရာမရှိတော့ဘူးလေဖြတ်နေတဲ့အမေကိုပွေ့ချီပြီးတောင်ပိုင်းကိုအလုပ်လုပ်ဖို့သွားခဲ့ရတယ်အထည်ချုပ်စက်ရုံမှာအလုပ်လုပ်ပြီး15နှစ်တိုင်ဆက်ချုပ်ဆက်ကိုနင်းခဲ့ရတယ်ကျွန်တော်အမေမှာစေဝါဝယ်ဖို့ပတ်စံမရှိဘူးငှားထားတဲ့အခန်းထဲကမာကျောတဲ့ကတင်ပေါ်မှာတစုံတစ်ယောက်ကဝေဒနာနဲ့တေဆုံးသွားခဲ့တယ်ချန်ကြောက်ကြောက်ဒီပရိသတ်ခန်းမထဲမှာထိုင်ရင်းခိုးယူထားတဲ့ဂုံတိတ်ခါနဲ့အနေထားကိုဘလို့လို့အေးလူခံစားဝင်တာလဲတက်ကောင်ရံမှာနိုးလာတဲ့အခါမျောလင်းချက်တွေအလုံးစုံဖြည့်ဆည်းခံလိုက်ရတဲ့သူတွေအတွက်ခမားတစုံတရာတော့အပြစ်ရှိတယ်လို့မခံစားရဘူးလားဘော့စ်အတန်တွင်ခံတကားပိတ်ထားတယ်ဖွင့်လို့မရဘူးမှန်ကွဲလိုက်သတင်းပေါက်ကနေတက်သွားအဲ့ဒီယူကြောင်မိမရဲ့မိုက်ကိုဖြုတ်လိုက်သူနောက်ထပ်အတိတ်ပဲမရှိတာတွေစက်မပြောစီနဲ့ဒီနေ့လူတိုင်းရဲ့ရှေ့မှာခမားရဲ့လိန်ညာမှုတွေကိုဖော်ထုတ်မယ်ပြီးတော့ကျွန်တော်စီကနေခိုးယူသွားတဲ့ဘဝကိုပြန်တောင်းမယ်အထဲကိုဝင်ပြီးပလက်ကိုဖြုတ်လိုက်မြင်းဒီထဲကိုဝင်နဲ့ဘသူကိုမစိုးဒီကရိယာတန်စာပလာဘောလီကိုဝမ်းချနဲ့ရိုက်ခွဲပစ်မယ်စားကစ်ရှော့ဖြစ်သွားတာနဲ့အတန်ချက်ဆက်ကအမြင့်ဆုံးအတန်ပမာဏမှာအမြဲတမ်းပိတ်မိသွားလိမ့်မယ်ခမားတို့ဘသူမှအဲ့ဒါကိုပိတ်ပစ်လို့ရမှာမဟုတ်ဘူးချန်နာပါနှစ်ပေါင်း20ဒီသွေးကြွေးအတွက်မြို့တစ်မြို့လုံးရဲ့ရှေ့မှာဒီနေ့တရားမျှတမှုကိုတောင်းဆိုမယ်လာကြောက်ဖယ်ပေးပါကျွန်တော်အတွက်စိတ်မပူနဲ့ဒီနေ့သူတို့ပလက်ကိုဖြုတ်ချင်ရင်ကျွန်တော်ရဲ့တေဆုံးနေတဲ့ခန္ဓာကိုယ်ပေါ်ကိုဖျက်ကျော်သွားရလိမ့်မယ်ရှောက်မေဝမ်ချ်ကိုချလိုက်ပါကျွန်တော်ဒီလိုဆက်မနေနိုင်တော့ဘူးလာကြောက်နှစ်ပေါင်း20ရှိပြီဒီမိသားစုကကျွန်တော်ကိုနှစ်ပေါင်း20လုံးဖျက်ဆီးခဲ့တာကွယ်လွန်သွားပြီဖြစ်တဲ့အမေကိုကျွန်တော်တာဝန်မကျေခဲ့ဘူးဒါပေမဲ့ဒီကိုရန်တော်တွေကိုတိုက်ခိုက်ပြီးအဲ့ဒီဝမ်ချ်နဲ့တယောက်ကိုထိခိုက်စေမယ်ဆိုရင်ခမားကထိတယောက်ကနေထောင်ထဲကရာဇဝတ်ကောင်တယောက်အဖြစ်ပြောင်းလဲသွားလိမ့်မယ်အဲ့ဒါကတကယ်ကိုသူ့ကိုလွတ်မြောက်ခွင့်ပေးလိုက်တာပါပဲခမားရဲ့အဖြစ်ကင်းပြီးအနာဂတ်ကောင်းတွေရှိတဲ့အရေးပါတဲ့အနာဂတ်ကိုလူယုံမာတယောက်အတွက်တကယ်ရောင်းစားတော့မှာလားအဲ့ဒါဆိုရင်ခမားအမေငင်းချမ်းစွာအနားယူနိုင်တော့မလားကိုရန်တော်တွေခမားတို့အားလုံးဘယ်မှာလဲအရိုက်ခံရရင်တောင်ထဲကိုဝင်ကြစမ်းပါသူ့ရဲ့မိုက်ကိုရိုက်ခွဲပစ်စမ်းပါခမားတို့အားလုံးအသုံးမကျဘူးလားချန်နာပါနားထောင်စမ်းပါကိုကအเจ้าရဲ့ရေနွေးငွေခန်းကလာကြောက်ပါခမားတို့ဒီစာအိတ်တွေကိုဖွင့်ပြီးခမားတို့ရဲ့ boss ကိုဖတ်ပြကြပါချန်နာပါလွန်ခဲ့တဲ့20ကဒါတွေကခမားရဲ့လက်စားမှုစည်ရင်းစရာတွေနဲ့ငွေသွင်းလွှာမိတ္တူတွေပါပြီးတော့အမှတ်သားမှားယွင်းအောင်လှုပ်ဆောင်မှုအတွက်လွှဲပြောင်းမှုမှတ်တမ်းတွေပါရေနွေးငွေခန်းဝန်ထမ်းတယောက်ဖြစ်တဲ့ကိုဒါတွေကိုဘယ်ကရက်ခဲ့လဲဆိုတာအတွက်စိတ်မပူနဲ့သမီးကမြို့ကြီးပြကြီးသတင်းစာတိုက်ရဲ့စုံစမ်းစစ်ဆေးရေးသတင်းထောက်တယောက်ပါအဲ့ဒီမိတ္တူတွေရဲ့မူရင်းတွေကသူ့လက်ထဲမှာရှိတယ်သူ့ရဲ့သတင်းပို့ချက်ကရေးပြီးသားဖြစ်နေပြီးစာမျက်နှာတောင်ချထားပြီးပြီအခုမနက်9:45မိနစ်ရှိပြီ
အကယ်၍မိနစ်30အတွင်းမှာကိုလုံခြုံကြောင်းအတည်ပြုဖို့ယာတို့ကိုမဖုံးခေါ်ခဲ့ရင်အဲ့ဒီမူရင်းစာရွက်စာတမ်းတွေကိုစစ်ဆေးရေးအဖွဲ့နဲ့သတင်းထောက်တွေစီကိုချက်ချင်းပို့လိုက်လိမ့်မယ်ရှောက်မေဝမ်ချ်ကိုချလိုက်ပါအမှန်တရားပေါ်လာပြီးတရားဝင်နီးလန်းတွေနဲ့တွားကြစို့သူ့ကိုတရားမျှတမှုနဲ့ရင်ဆိုင်ခွင့်ပေးပါကောင်းကောင်းနေထိုင်တာကဘာထက်မဆိုပိုအရေးကြီးတယ်လာပါတကားဖွင့်ပါအိမ်ပြန်ပြီးခောက်ဆွဲထုတ်လုပ်ကြစို့လာကြောက်စိတ်မလိုက်မှန်ပါလုံးမနေနဲ့ချန်နာပါရော်ကြီးအတွက်3 တန်းကလုံလောက်ရဲ့လားချန်နာပါကိုဒီနေ့ဒီမှာရက်နေတာပတ်စံအတွက်မဟုတ်ဘူးတရားမျှတမှုအတွက်ဖြစ်တဲ့ခမားကဝန်လျှောက်မေလွန်ခဲ့တဲ့နှစ်20ကမြို့နယ်တစ်ခုလုံးမှာအမှတ်အများဆုံးရခဲ့တဲ့ចောင်းသားပါဆရာမဇန်ကျမပါချန်နာပါကိုကျိုးရှာမှုအတွက်ခမားကအရေးချင်းရှိတဲ့လူတစ်ယောက်ရဲ့ဘဝကိုခိုးယူခဲ့တယ်ခမားဘလောက်ပဲပတ်စံတွေပေးပါစေသူခံစားခဲ့ရတဲ့တဝက်လောက်သောဘဝဆင်းရဲဒုက္ခတွေကိုပြန်ဝယ်လို့ရနိုင်မလားအဖေငင်းမပွားနဲ့တော့အဖေအဲ့ဒီမူရင်းစာရွက်စာတမ်းတွေကိုတင်ပြလိုက်တာနဲ့ကျွန်တော်တို့အရာရာကိုဆုံးရှုံးရလိမ့်မယ်ကိုပြို့ကိုသွားပြီးအဖမ်းခံလိုက်ပါကျွန်တော်အပြစ်ကိုဝန်ခံပါတယ်ကျွန်တော်ခမားကိုပေးဖို့ရှိတာတွေအားလုံးကိုပြန်ပေးမယ်လာကြောက်အိမ်ပြန်ကြဆိုအဖေတော်မြို့တော်ရဲ့တရားဝင်အတိပေးချက်ထွက်လာပြီးချန်နာပါကိုအပြစ်ကိုဖမ်းခံလိုက်ပြီးသူ့ကိုအပြစ်ပေးလိုက်ပြီးတရားမဝင်ရရှိခဲ့တဲ့ပစ္စည်းတွေအားလုံးကိုပြန်ပေးရမယ်ဒီစာရွက်စာတမ်းကအတော်ရဲ့တကယ်အကြောင်းသားအဆင့်တန်းနဲ့သူ့ရဲ့ဂုဏ်သိက္ခာကိုပြန်လည်ပေးအပ်တဲ့တရားဝင်ထောက်ထားပါပဲပြန်ပေးတဲ့ပတ်စံတွေနဲ့ပတ်သက်ပြီးမိမနေ့ကအဲ့ဓာတွေအားလုံးကိုမြို့ရဲ့ကျောင်းသားထောက်ပံ့ရေးရန်ပုံငွေတွေကိုလှူလိုက်တယ်ဒီကစပြီးမြို့မှာငွေကြေးမရှိလို့ကောလိပ်မတက်နိုင်တဲ့ကလေးဆိုတာဘယ်တော့မှရှိတော့မှာမဟုတ်ဘူးကောင်းတဲ့ဆုံးဖြတ်ချက်ပဲအဲ့ဒီပတ်စံတွေကနောက်ဆုံးတော့အသုံးဝင်တဲ့နေရာမှာရောက်သွားပြီးခမားမေအခုဆိုရင်ငင်းချင်းစွာအနားယူနိုင်ပါပြီကြည့်လို့ကောင်းတယ်တကယ်ကောင်းတယ်လာကြောက်အကယ်၍သာကိုကအစကတည်းကရိုးသားတဲ့မိန်းမတစ်ယောက်မဟုတ်ခဲ့ရင်အကယ်၍သာကိုကအကြံအစီတွေနဲ့ပြည့်နေတဲ့ယူးကြောင်ကြောင်မိန်းမတစ်ယောက်သာဖြစ်ခဲ့ရင်ခမားကိုဆက်လိုချင်သေးလားဒါဆိုပြောပြပါဦးခမားရဲ့ကျွမ်းကျင်မှုကဒီဝက်သားနဲ့မုတ်ဖက်ထုတ်တွေပဲဖြစ်နေတော့ငါဟုတ်တာပေါ့ကိုတယောက်တည်းအခု200တောင်ထုတ်နိုင်တယ်ဟာဟာဒါဆိုရင်တစ်သက်လုံးအဲ့ဓာတွေကိုဘယ်လိုလုပ်ရမလဲဆိုတာသင်ပေးမယ်ဘယ်သူမှအဲ့ဓာကိုလူယူလို့မရဘူးဘဝကနောက်ဆုံးတော့လမ်းကြောင်းပေါ်ပြန်ရောက်လာပြီဒီပူနွေးပြီးစီကားတဲ့စောင်းရာဒီမှာဘဝကနောက်ဆုံးတော့လမ်းကြောင်းပေါ်ပြန်ရောက်လာပြီဒီပူနွေးပြီးစီကားတဲ့စောင်းရာဒီမှာ